command ကြီး drop မြန်မာလို့ပါလို့ဆိုရင်ကျွန်တော်တို့လုံးဝကိုရိုက်ကွေးရပ်လိုက်ပြီးတော့အစ်စ်ကိုထပ်လုပ်ဖို့ပဲစိတ်ကူးထားတယ်အဲ့အစ်စ်ကိုပဲကျွန်တော်တို့အခုခေါင်းစားနေပါတော့တခြင်းနဲ့ဝါသနာပါတယ်တခြင်းနဲ့ပတ်သက်ပြီးကျွန်တော်မလုပ်ပါသေးဘူးအဲ့နှစ်ခုပေါင်းပြီးတုတ်တဲ့ program လေးစဉ်းစားတယ်ဟုတ်ကျွန်တော်ရေစာအုပ်ဆိုပြီးတော့ကျွန်တော်ကြီးလိုက်တာနဲ့တခုရတယ်ဆိုတော့အဲ့ vlog တွေစလုပ်ဖို့ရှိတယ်ဟုတ် TV programmer ဆိုရင်လည်း2021မှာအစ်စ်လောက်ပို့ရှိတယ်ဒါပေမဲ့ဒီလိုမျိုးကာလမှာဘယ်လိုမျိုးရအောင်ထွက်ပြီးတော့ဟိုပြည်သက်တွေကိုဖြောပြင်းမှုပေးမလဲဆိုတော့ကျွန်တော် planning လုပ်နေတယ်ဒါပေမဲ့ကမန်းကြီးဒရော့မြန်မာလို့ပါလို့ဆိုရင်ကျွန်တော်တို့လုံးဝကိုရိုက်ကွေးရပ်လိုက်ပြီးတော့အစ်စ်ကိုထပ်လုပ်ဖို့ပဲစိတ်ကူးထားတယ်အဲ့အစ်စ်ကိုပဲကျွန်တော်တို့အခုခေါင်းစားနေပါတော့ဒါပေမဲ့လုံးရင်တော့ပေါအောင်တော့ကျွန်တော်လုပ်မှာပါသိချာ အဲ့တော့ဒီကြားထဲမှာဆိုရင်ညူရီယာတို့ဘာလို့ဆိုရင်လဲလုံးဝဒီဖြစ်ကာလနဲ့ညီတဲ့တင်ဆက်မှုမျိုးနဲ့တွားမယ်အဲ့ဒီကတော့ဟိုဟိုနောက်ပြောဆိုလူအားကိုးရတဲ့အာဟာတွေရှိတယ်အဥပမာပြ TV program ပဲဖြစ်ဖြစ်ဟိုဟိုမှာကျွန်တော်အတန်လောက်ပဲသွင်းပြီးတော့လှုပ်ရတဲ့ပရိုဂရမ်လေးဆိုရင်ကျွန်တော်အများကြီးလုပ်နိုင်တယ်အဲ့ကျွန်တော်လူကိုတည်ထားတဲ့ဟာဆိုရင်ကျွန်တော်အများကြီးလုပ်ရင်ကျွန်တော်ကာဝါးလိမ့်မယ်အဲ့ဆိုရင်ကျွန်တော်ကခု2021မှာကြာပြီဖြစ်တဲ့အစီအစဉ်တွေကိုကျွန်တော်ရပ်မယ်ပြီးရင်အစ်စ်အနေနဲ့ပဲသွားမယ် ကျွန်တော်အရင်ကလည်းသွားမယ်စားမယ်အရန်သူများဘယ်သူမှမစားခင်ကျွန်တော်စားခဲ့တာပို့ဆိုပြတယ်အဲ့တော့ပြီးရင်ရပ်လိုက်တယ်ငါးတဲ့နေ့ပြန်ဘယ်သူနိုင်အရန်အောင်မြင်ခဲ့ပြီးမှဒုံးဆိုဒုံးတိရပ်လိုက်တယ်အဲ့လိုမျိုးပေါ့လူတွေကိုဒါမဲ့ဒီအစီအစဉ်တက်ပို့ပြီးတော့ကြီးတယ်မိသားစုပြိုင်ပွဲတို့မိသားစုပြိုင်ပွဲတို့ကြီးတယ်မန်နီဒရော်တို့အဲ့လိုဟာမျိုးကိုပဲကျွန်တော်ဖြည်းဖြည်းချင်းကြီ
ပြီးတော့တချင်းနဲ့ဝါသနာပါတယ်တချင်းနဲ့ပတ်သက်ပြီးကျွန်တော်မလုပ်ပါဘူးအဲ့နှစ်ခုပေါင်းပြီးတုတ်တဲ့ program လေးစဉ်းစားတယ်ဟုတ် celebrity တွေပေါင်းမှာအဲ့ဒါဆိုရှင်အဲကျွန်တော်အမှုပညာရှင်ကိုတိတ်ခုအဲ့ဘယ်လိုပြောမလဲအရင်ဟိုတုံးနဲ့အခုလက်ရှိရတော့ဟိုဟိုတခု game လို့ပါဘူးပါအမှုပညာရှင်နဲ့အကုန်လာခဲ့အဲနာမည်ကြီးမယ်လို့ထင်လာတယ်ကျွန်တော်အဲ့လိုမစင်စားဘူးကျွန်တော်လုပ်တဲ့ program တွေကအဲ့အားပေးနေတဲ့ပရိသတ်တွေပါလို့ရတဲ့အစီအစဉ်ကိုလုပ်ချင်တာဒီလိုဟော good money draw ပဲဖြစ်ဖြစ်မိသားစုပြန်ဖြစ်ဖြစ်သူတို့ TV ကြည့်နေတဲ့လူတွေသူစင်ပေါ်တက်ရတာလေအဲ့အစီအစဉ်ကိုပဲကျွန်တော်သွားမယ်ဟောပြီးတော့ဟောပြီးတော့အခုအခုလက်ရှိကကျွန်တော်လုံးဝ Facebook မှာဘာမှactivity တိတ်မလုပ်တဲ့လူမျိုးအခုနောက်ပိုင်းကျွန်တော်ကဒီဟိုမှာ top ဖက်နဲ့ပဲရစတာလဲတော့ဒီလိုဟော star ဟိုဘောလုံးကပဲရစတာလဲဟိုခုနပြောလို့မြန်မာနိုင်ငံရဲ့ထူးခြားတဲ့အချက်တွေကဘာတွေလဲအဲ့လိုမျိုးလူတွေစာတခုတစ်ခါ live ဖတ်အောင်ပြရတဲ့ဟာမျိုးတွေကျွန်တော်က topic တွေကိုဟိုပေါ့ book of kkg ဆိုပြီးကျွန်တော်ရဲ့စာအုပ်ဆိုပြီးတော့ကျွန်တော်ကနေအဲ့လို vlog လုပ်ဖို့ပြင်နေတယ်ဟုတ်2021အတွက်ကျွန်တော်တော့တော်တော်ကြီးတော့ဒီနားနေတဲ့အချိန်မှာပြင်လာပြီးတော့ဟုတ်ပြန်လာပါလိမ့်မယ်ဟုတ် vlog ကြတော့ကိုယ့်ရဲ့ဘာတွေထူးခြားမှုတွေပါမလဲပေါ့ပညာနဲ့မတူဘဲနဲ့အဲ့ဒါကိုကူမာလေးကဲတောက်ဖက်နဲ့ပေါ်ရဲဆိုရင်ဘယ်ရစားလဲယောက်ျားတွေတွေစတင်ထင်တာတောက်ဖက်နဲ့ကအီဂျစ်ကသားသက်သမားတွေကသွေးပင်မှာဆိုလို့ဆိုပြီးတော့တောက်နဲ့ပါတယ်ဖက်နဲ့ကိုအရင်ဝဲတာပြီးတော့တော့မှသူကမိန်းကလေးတွေက fashion အနေနဲ့တောက်ဖက်နဲ့ဖြစ်သွားတယ်စတာဘော်လုံးဆိုလည်းအဲ့လိုပဲဘာကြောင့်အဖြူမဲဖြစ်နေရလဲဆိုတော့သူကဟိုးချစ်ကက black and white ဖြစ်တဲ့အတွက်ဘောလုံးဖြူနေမမြင်အောင်ဒီလား black and white တဲ့ကော့ကော့ဒီ color TV ပေါ်လာတော့မှအကုန်လုံးကအယောင်နေပြောင်းတယ်အဲ့လိုမျိုးပေါ့ကျွန်တော်ဒီလူတွေစာဟိုတခုတခါဖတ်ပြရလို့ကျွန်တော်ကြည့်လိုက်တာနဲ့တခုရတယ်ဆိုတော့အဲ့ဒီ video တွေစာလောက်ကိုရှိတယ်ဟုတ်ဒါ covid ကာလမှာတော့တော်တော်ပြင်ဆင်ထားတာပေါ့နော်ဟုတ်ပြီเนาะဇာညွန်ဆရာမှာပါခေါ်လာတယ် research အဖွဲ့ပါရှိတယ် camera team မှာရှိတယ် editing မှာရှိတယ်အဲ့လိုစနစ်တကျလောက်ထားတယ်ဟုတ်ဒါ2021မှာတော့ကိုကောင်းတော့ဘင်းမှာကျွန်တော်တော့ Facebook ကိုကျွန်တော်ဒီတိုင်းတွတ်တွတ်ပေးတာဟောအောင်မြင်မှုအရင်လွယ်တယ် Facebook မှာလीဒါပေမဲ့အဲ့လိုမျိုးစနစ်တကျနဲ့research ကိုတေချာလုပ်ပြီးတော့အဲ့လိုကင်မရာဒင်းနေဒီနော် research ဒင်းနေ editing နေနဲ့အဲ့လိုမျိုးပြန်ထွက်လာတဲ့သူကမြန်မာနိုင်ငံမှာရှိဖို့လိုတယ်။ဟောရှိတော့ရှိတယ် budget ကုန်တာပေါ့။အပျော်လုံးလို့မရတဲ့ program တွေကျွန်တော်လုပ်ပါလိမ့်မယ်။ဟုတ်။တချို့လူငယ်တွေပေါ့ပုံပေါင်းလို့လူမျိုးသွားတဲ့လမ်းကြောင်းအားကြတဲ့သူတွေရှိတယ်လေ။ဒီဘက်ကမှာဆိုတော့သူတို့တွေရောဘယ်လိုမျိုးအကျံပေးကြမလဲ။ program ဆိုလဲဒါ segment တစ်ခုကြော်ကြပြီနော်။ဟုတ်။ဖြတ်တန်းခဲ့ရတယ်။အဓိကတော့ TV presenter ပဲဖြစ်ဖြစ်အဲ့လို public speaking ပဲဖြစ်ဖြစ်စကားပြောခြင်းနဲ့အသံ control ပေါ့နော်။အဲ့နဲ့တည်ကျင်နေဆိုရင်တယောက်ချင်းစီကိုအဲ့လိုမျိုးတင်ပေးတဲ့ဟာမျိုးတော့ကျွန်တော်ခုလက်ရှိဟိုစဉ်းစားထားတာပေါ့နော်အဲ့လိုမျိုးတချို့ကအဲ့လိုမျိုးတင်ကျင်နေကြည့်လိုက်တယ်ဒီလူကခုနကပြောတကယ်ဟိုအခြေခံခိုင်ပြီးတော့ဟိုကျွန်တော်ပြောတဲ့ဟာကိုဟို absorption လုပ်နိုင်တဲ့သူမျိုးဆိုရင်ကျွန်တော်အဲ့လိုမျိုးဟိုနောက်တစ်ယောက်ပေါ့နော်ဟိုဘယ်လိုမျိုးအောင်မြင်ကြော်ကြားတဲ့ TV presenter ပဲဖြစ်ဖြစ်အောင်မြင်ကြော်ကြားတဲ့ manager ပဲဖြစ်ဖြစ်အဲ့လိုမျိုးကျွန်တော်ကူညီဖို့ရှိတယ်အဲ့ဒါကတော့ဟို business ဒ
ီ management team တွေနဲ့အကြံပေးတဲ့ consultant တွေနဲ့ကျွန်တော်ပေါင်းပြီးတော့အဲ့လိုမျိုးလူတွေကိုမွေးထုတ်သွားဖို့တော့ရှိတယ်ဗျာဟုတ်နောက်တစ်ခါကျတော့ပုံပေါ်ရတာစားသားဆိုင်မှာဆိုင်ရလေးတာအရင်ရောက်ကောင်းလို့လိုချင်တယ်ပေါ့အဲ့ဒါအလူလုံးကျင်ဈေးရောက်ဆိုတကယ်မှန်တယ်ကျွန်တော်ဆိုင်ရတော့ချောက်ပဲလူနေရဟုတ်ကျန်ကဆိုင်ဆိုင်နဲ့ပတ်သက်လို့အလူကျွန်တော်ကတော့ UMM ဆိုပြီး Facebook page ကြီးလုပ်ထားတယ်ပြီးတော့ဆိုင်ကတော့ထိုင်လို့မရဘူးလीထိုင်လို့မရဘူးဆိုတော့ဒီဘောင်ထဲမှာဘာလုပ်မလဲကျွန်တော်လည်းတည့်ရသူတွေအကုန်လုံးပဲမနက်စာ1000နေ့လယ်စာ2000ညစာ2000အားလုံးပေါင်း5000လူတစ်ယောက်ကိုတူချင်း5000ဆိုရင်နိုင်ငံသားနေလာလူတယ်တငယ်ချင်းနေလာလူတယ်မိဆွေတွေလာလူတာနဲ့တနည်း900လောက်ကျွန်တော်ပေါ်တာရတယ်ဗျာဒါအပြင် YRYEA ဆိုတဲ့ဒီအဖွဲ့အစည်းကနေကျွန်တော်က executive member ဖြစ်တဲ့အတွက်သူတို့နဲ့ပူးပေါင်းပြီးတော့အလူတွေအဲ့လိုမျိုး provide လုပ်ပေးတယ်သူတို့ကချက်ပြီးတာပေါ့ဟုတ်အဲ့တော့ကျွန်တော်တို့အလုပ်ပြီးတော့လုပ်နေရဒီကြားထဲမှာဟုတ် covid ဖြစ်မှာပဲအလုပ်လုပ်ရစာတော့ဆိုင်ဆိုတော့လေဘလို့တောင်းရင်မူတောင်းခံမှုပိုင်းနေရှိအောင်မလို့စာတော့ဆိုင်ကတော့အရင် serious ကြီးသူတို့ကဘလို့လဲဆိုတော့မစားခင်အဲ့ဒီ kitchen ကိုတပ်ပုံရိုက်ခိုင်းတယ်တနေ့မှာနော်ပြီးသွားပြီဆိုရင်ထဲတဲ့ပစ္စည်းတွေကိုစာရင်းတင်ရတယ် report တင်ရတယ်ပြီးတော့အဲ့ဒီမှာပါတဲ့ဟာတွေအကုန်လုံးတပ်ပုံရိုက်ရတယ်ပြီးသွားပြီဆိုရင်ချင်းချင်းထားတဲ့ဟာတွေသူလူတွေလက်နဲ့ထည့်တယ်ဆိုတော့လက်အိတ်ပါလားမပါလားဒီလို face ကြီးတွေထည့်လားမထည့်လားတပ်ပုံရိုက်ပြရတယ်နော်ပြီးတော့မှထုတ်ပိုးတယ်ဆိုရင်အချိန်ပြီးမနှက်ဆိုရင်ဘယ်နှနာကြီးဘယ်နေရာမှာအဲ့လိုမျိုးဘသူကလာပြီးတော့ယူမှာအဲ့လိုစနစ်တွေအရင်ကြားတယ်ဟောဘာပြောအဲ့လိုမျိုးဒီအစိုးရနဲ့ဆက်ဆက်ပြီးတော့ဒီလိုမျိုး provide လုပ်ပေးရတာဆိုတော့တော်တော်ကြီးကိုဟိုဝမ်းသာတယ်ဟို season နဲ့ကြားနဲ့ဟိုတန့်ရှင်းနေတာပေါ့နော်အချိုမုတ်ထဲလို့မရဘူးအဲ့လိုမျိုးကျမ်းမာကြီးနဲ့မညီညွတ်တဲ့ဟာတွေတော့ဝတ်သုံးဝင်မရှိဘူးအဲဟိုမှာဝတ်သားတို့ပါသုံးဝင်မရှိဘူးအဲ့လောက်ထိတော့အဲ့လိုငားနဲ့ကြက်သားနဲ့ဟိုပဲတေချာဘယ်လိုမျိုးမျိုးစုံပေါ်ထိုင်းစာလုံးလိုက်တရုတ်စာလုတ်လိုက်အဲ့လိုလုတ်ပြီးတော့တေချာအဲ့ဒီကျန်းမာရေးဝန်ထမ်းတွေကိုဗစ်လူလာလို့ကျွန်တော်တို့ကအဲ့လိုမျိုးလုတ်ပြရတာဟုတ်ကဲ့ဟုတ်ဒါပကြိုင်းကလေးကနှစ်တင်ရောက်ကြလို့ပြောတာဒါလက်ဆောင်လေးပိတ်တယ်ကြောဒီနေ့အဲ့ပြောပါနှစ်တင်စကားလက်ဆောင်ဟောနှစ်တင်ကတော့ Happy New Year မှာ MRD 4 Channel 7မှာကျွန်တော် MC လုတ်ပါမယ်နော်ဒီဇင်နယ်ဝင်းနဲ့ကျွန်တော်နဲ့နှစ်ယောက်ထုံးစံတိုင်းပဲကောင်တောင်းပါတီကျွန်တော်တို့လုတ်ပါပါအဲ့ခါကြရင်လည်းအားပေးကြပါအဲ့ဒါတော့နောက်နှစ်ကတော့ကျွန်တော်တို့အသွင်တင်နဲ့ပြန်လည်ပြီးတော့အရင်ကလိုမျိုးတီဗီပဲမဟုတ်တော့ပဲနဲ့ဆိုရှယ်မီဒီယာမှာလည်းတောင်းရမယ့်အနေထားရှိတယ်။အဲ့ခါကျရင်လည်းဟိုအားပေးပရိသတ်တွေပါလို့ရတဲ့ဟာမျိုးကြီးစဉ်းစားတာဖြစ်တဲ့အတွက်ဝန်ရံပေးပါ၊ပါဝင်ပေးပါ။စုရရင်လည်းပျော်စရာကြီးပဲဟဲ့လို့နော်။ဟော2021ကိုရှယ်ပါပဲ။ကျေးဇူးပါ။